ပရိသတ်အားလုံးပဲမင်္ဂလာပါခင်ဗျာ Manchester Football ဆောင်ကနေကြိုဆိုလိုက်ပါတယ်မင်္ဂလာ FA Plus CB Final မှာသူတို့ကိုဇောကျွေးပြန်အောင်လုပ်ခဲ့တဲ့ဒီကျယ်ပွင့်ခေါ်ပြုတ်လုပ်နေပြီ Manchester United တရားချန်ပီယံဖြစ်ခဲ့တဲ့ FA Plus ရဲ့ CB Final ပွဲစဉ်မှာတော့ Championship Club Coventry ကိုတတ်တောင့်တတာပဲနိုင်ရလိမ့်မယ်ဆိုပြီးအားလုံးကယူဆထားခဲ့ကြပါတယ်ဒါပေမဲ့လက်တွေ့မှာသူတို့ဖြစ်မလာခဲ့ပဲ၃ခုပြတ်ဥဆောင်နေရကနေခြေပါဦးတွေဇက်တိုက်ပေးခဲ့ရပြီးတော့ဘယ်နဲ့ဆုံးဖြတ်မှာကန်ကောင်းခဲ့လို့သာဘိုလီဘွဲကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်အဲ့ဒီပွဲစဉ်တွေမှာ United ကိုဇောကျွေးပြောင်းအောင်လုပ်နိုင်ခဲ့တဲ့တွေထဲမှာ Quinn Loubin Shafley ပါဝင်နေခဲ့ပါတယ်။သူအားဒီပွဲစဉ်မှာဘောလုံးပေးပို့မှု90%ခန့်လုံးတိကျခဲ့ပြီးတော့အဓိကပေးပို့မှု2ချိန်နဲ့ကိုးကံသွင်းမှု4ချိန်ထိပြုလုပ်နိုင်ခဲ့ပါတယ်။ဒါပြင်မြေပြင်ရှင်လုမှု15ချိန်မှလည်း8ချိန်နိုင်ရပြီးတော့အမြင့်ဘောရှင်လုမှု5ချိန်မှလည်း4ချိန်ထိနိုင်ရခဲ့ပါတယ်။ဒါကြောင့်နာမည်ကြီးဘောလုံးဒေတာကုမ္ပဏီတစ်ခုဖြစ်တဲ့ SofaScore ရဲ့ဇွမ်းဆောင်ရင်သတ်မှတ်ချက် 9.1 တိရရှိခဲ့တာဖြစ်ပါတယ်။ဒီနေရာဒီပြောင်းရွှေ့အတွင်း United ကနေထွက်မဲ့ကစားမိုက်တတိရှိနေတယ်လို့ဝင်လာမဲ့သူတွေကလည်းအတန်းလိုက်ရှိနေမှာသိထားပါတယ်။လက်ရှိမှာတော့ Ben Shafa လေး United ခေါင်းဆောင်ချီးသုံးကစားမတွေထဲမှာပါဝင်လာပါလိမ့် United ကသူတို့နဲ့ပွဲစဉ်ပါဝင်ပြီးခဲ့တဲ့ယာယီဆောင်လုံးခြေသွမ်းပြခဲ့တဲ့ Ben Shafa ရဲ့ခြေသွမ်းတည်ငြိမ်မှုကိုလည်းသဘောကျနေလို့သိရပါလိမ့်ပူတဲ့အသင်းပါရှင်သင်ဆာဂျင် Radcliffe ကအသင်းကိုတိဆောက်ရမှာကုန်ကြမ်းဆေးတွေ short ချလွန်နေပြီးတော့ Chef က Euro 18တန်းကနေ25တန်းဝင်းကျင်ပဲကုန်ကြမှာဖြစ်တဲ့အတွက်ပန်ရှင်သင်ရဲ့ဆန္ဒနဲ့လည်းကိုက်ညီနေပါလိမ့်ဒီအသက်26နှစ်ရွယ်ကွင်းလယ်လူက Arsenal U16 အသင်းမှာတော့ကစားခဲ့ဘူးပြီးတော့ Arsenal ကကိုယ်တိုင်ရှေ့ကိုတလန်းကြုံမြင်နေတတ်သူဆိုပြီး Chef ရဲ့တွတ်ဆနိုင်စွမ်းကိုချီးကျူးခဲ့ပါလိမ့်ရှက်ကကိုလည်းခန်းစင်းညမာဒီကကစားပြီးတော့ကုပြောင်းကာလာနှမျိုးစလုံးကိုပိုင်နိုင်သူဖြစ်ပါလိမ့် United ရဲ့ဝင်းဘလီပွဲစဉ်မှာတော့ Tackles 4ချိန်လုံးရပါ4ချိန်သုံးအောင်မြင်ခဲ့ပြီးတော့ဘောလုံးပြန်လည်ဆယ်ယူမှု17ချိန်လည်းပြုလုပ်နိုင်ခဲ့ပါသေးတယ်ဟုတ်ကဲ့ပါစုံနေကြည့်ပြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ